မင်္ဂလာပါချက်တငိမ့်များအားလုံးမင်္ဂလာပါနော်ဒီကနေ့ကျွန်တော်ပြောပြသွားပေးမယ်အကြောင်းအရာတွေကတော့ချက်မတွေကိုဘယ်ချိန်မျိုးဖောက်တင်တယ်လဲဆိုတဲ့အကြောင်းအရာလေးကိုဒီဗီဒီယိုလေးမှာကျွန်တော်ရှင်းပြပေးပါမယ်ဖြစ်ပါတယ်ကျွန်တို့တော်တော်များများကတော့ကျွန်တော်တို့မျိုးဖောက်တဲ့ခါကျရင်ကျွန်တော်တို့ပထမဆုံးဥကိုလည်းစယူလို့ရှိကြတာပေါ့နော်ဒါပေမဲ့ကျွန်တော်စီမှာတော့ပထမဆုံးဥကိုကျွန်တော်မယူပါဘူးပေါ့နော်ဘာဖြစ်လို့မယူရလဲဆိုတော့ချက်မငားလာတာကြော်ကြော်လောက်ဆိုချက်မစဥပြီအဲ့ဒီချိန်ကကျွန်တော်တို့သူ့ဥကိုကျွန်တော်တို့ယူလိုက်မယ်ဆိုရင်ချက်မရဲ့ခန္ဓာကိုယ်ထွားနှုံးလို့ခန္ဓာကိုယ်ကြီးထွားနှုံးလို့ကျွန်တော်တို့ရော့ကြစေတယ်ပေါ့နော်ခန္ဓာကိုယ်မကြီးတော့ဘူးတို့အဲ့ဒီအယူရနဲ့ပဲကျွန်တော်တို့ဟာဒီအယူရတိုင်းသွားမယ်ပြောမယ်ဆိုရင်ကျွန်တော်တို့ကအကောင်ကြည့်သွားတာပေါ့နော်အကောင်ကြည့်သွားတဲ့တော့ကြောင့်မို့ကျွန်တော်တို့မယူဘူးနောက်တစ်ချက်ကတော့ဒီချက်မမျိုးယူကကောင်းလားမကောင်းလားဆိုတာကျွန်တော်တို့မသိနိုင်ဘူးဘာဖြစ်လို့မသိနိုင်လဲဆိုတော့သူ့ချက်ဖားဒီချက်မနဲ့ပေါက်တဲ့တရားချက်ဖားတွေကိုကျွန်တော်တို့ကအဲ့ဒီအယူရကငယ်သေးတဲ့တော့ကြောင့်ကျွန်တော်တို့စားလို့မရနိုင်ဘူးကျွန်တော်တို့စားတဲ့အယူရကတော့ချစ်လာတာကြော်ကူလာတာဆိုကျွန်တော်စားစားတာပေါ့နော်အဲ့ဒီရွယ်မှာမှကျွန်တော်တို့ကစားတဲ့ခါကြမှာဒီကျမကကောင်းလားမကောင်းလားဆိုတာကျွန်တော်တို့ပြန်ဆုံးဖြတ်နိုင်တယ်ပေါ့နော်ဘယ်လိုဆုံးဖြတ်နိုင်လဲဆိုတော့သူ့နဲ့မွေးချင်းတူတွေမှာကျက်ဖတ်တွေဟာဘယ်နဲ့ကောင်းပါလဲကောင်းတဲ့ကျက်ဖတ်နောက်ပြီးတော့ခုတ်ပေါက်ဟာကိုယ်စိတ်ကြိုက်ဖြစ်သလားအေးတကယ်တော့ကောင်းတာပါပြီကိုယ်စိတ်ကြိုက်ဖြစ်တယ်ဆိုရင်ဒီကျမကလည်းမျိုးဖောက်တင်တာပေါ့နော်ဒီကျမကလည်းကောင်းနိုင်တာပေါ့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ယူကြတယ်ပေါ့နော်နောက်ပြီးတော့ပထမဥဟာတာအီးသေးတယ်ပေါ့နော်တာအီးသေးတယ်ပေါက်လာတဲ့တားတွေကလည်းမတမဆွမ်းတာများတယ်ပေါ့နော်ခဏလေးပြောမဆိုရင်ပေါက်လာတဲ့တားတွေမှာစစ်ကောင်ကပေါက်မဆိုရင်တန်ဆန်းတဲ့ကောင်ကတကောင်နှစ်ကောင်အဲ့လိုပဲပါတယ်တားလည်းမတင်ဘူးပေါ့နော်နောက်ပြီးတော့ကျွန်တော်ဆိုရင်ကြုံဘူးတာကြတော့အရင်တော့ကျွန်တော်ကြက်မှုတယ်တားလုံးအကုန်လုံးသိသွားတာတော့ကျွန်တော်ကြုံဘူးတော့ပေါ့နော်မတန်ဆန်းကြဘူးခဏလေးနည်းနည်းဖြစ်ရင်ချီချီချီနဲ့ယောဂဒီဝင်တာကလည်းမြန်တာပေါ့နော်အဲ့လိုမျိုးတွေကြုံတွေ့ရတဲ့တော့ကြောင့်မို့ကျွန်တော်ပထမတရားကိုကျွန်တော်မယူဘူးတတိယတရားမှာစယူတော့ပေါ့နော်တတိယတရားဆိုတော့ကျက်မလည်းခန္ဓာကိုယ်တော်တော်လေးကြီးပြီးတတောက်တတင်းဖြစ်နေပြီသူ့ရဲ့အဖော်ကလည်းကောင်းတယ်ကျွန်တော်ယူမယ်တကယ်လို့သူ့အဖော်မကောင်းဆိုရင်ဒီကျက်မမျိုးကိုကျွန်တော်တို့တစ်မျိုးလုံးဖျောက်လိုက်တာပေါ့နော်နောက်ပြီးတော့တတိယမြောက်ယူရတဲ့အချိန်ကကျက်ဥကတော်တော်လေးကြီးတာပါပြီဆိုတော့ဒီကျက်မခန္ဓာကိုယ်ကလည်းကြီးပြီးလို့ဆိုတော့သူ့ရဲ့ကျက်ဥကလည်းပြောမယ်ဆိုရင်ဘယ်လိုပြောမလဲတမတန်ဆွမ်းတယ်လို့ပြောမှာနော်ဥလုံးကြီးကတအားကြီးကြီးလာတာပေါ့နော်နောက်ပြီးတော့ဒီပထမဥထက်ဆိုင်တတိုင်းဆိုင်ကြည့်ပါကျွန်တော်တငယ်ကြီးများဥကြီးကတအားကွာတာနှစ်ဆ3ဆလောက်ကွာဟိုကျက်ဟိုကြီးတော့ပေါ့နော်နောက်ပြီးတော့တားဖောက်လာရင်လည်းတင်တာတားများတယ်တမလည်းကျက်တော်တော်များတာပေါ့နော်အကုန်လုံးနှီးပါတမကြတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်ကြက်ပါပို့ပြီးတော့တင်မြန်တာပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဒီ3ကံမြောက်မှာဥကိုစယူခြင်းဖြစ်တာပေါ့နော်ချက်တငယ်ကြီးများလည်းကျွန်တော်ပုံစံတိုင်းလိုက်လို့လို့လည်းရတယ်လိုက်မလို့လို့လည်းရတာပေါ့နော်ဒါကတော့ကိုယ်တိုင်းလေးဆုံးဖြတ်ပြီးမှလုပ်ပေါ့နော်ဒါကတော့ကျွန်တော်လုပ်တဲ့နီလန်းလေးကိုလာပြောပြတာပေါ့နော်ဘာဖြစ်လို့ယူလဲဆိုတော့သူရဲ့ကျွန်တော်ရဲ့အကြောင်းမျိုးမျိုးဒီပေါ့နော်ကျွန်တော်ကဒီကြက်အဲ့လိုမျိုးကျွန်တော်ပြောလို့ပေါ့သူရဲ့အဖေါ်ကကောင်းလားမကောင်းလားကြည့်ပြီးတော့ဒီကျက်မကကောင်းလားမကောင်းလားကျွန်တော်ပြန်တတ်မှတ်ရတယ်နောက်ပြီးတော့ခန္ဓာကိုယ်အွယ်စားကျက်မဆိုတောက်တောက်တင်းနေပေါ့နော်ခန္ဓာကိုယ်အွယ်စားအထိကျွန်တော်သူ့ရဲ့ကြီးထွားနှုန်းဂိတ်ဆုံးထိကိုကျွန်တော်တို့ဆောက်ပြီးမှလည်းယူကြတာပေါ့နော်ဒါမှလည်းကျက်မတွေတောက်တောက်တင်းဖြစ်မှာဟုတ်နောက်ပြီးတော့ตาတွေကပထမတားယူတဲ့ตาတွေကလည်းမတင်တာများတယ်အုံညံ့နေမတမစွမ်းနဲ့လည်းမြားတယ်တော့ကြောင့်မို့ကျွန်တော်မယူဘူးပေါ့နော်အဲ့လိုမျိုးအကြောင်းမျိုးမျိုးကြောက်ရှိကြတာပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့တစ်ခုခုလောက်တော့မှဆိုရင် AACC လေးနဲ့ကောင်း AA လေးနဲ့ပဲတေချာလေးစဉ်းစားပြီးမှကျွန်တော်တို့ကြောက်တငယ်ကြီးများကိုကြက်မွေးမျိုးစီခြင်းနဲ့အရင်တအားကြီးမလောလိုက်ပါနဲ့ပေါ့နော်တအားကြီးလောလိုက်ရင်ကျွန်တော်တို့အနောက်မှာဆုံးရှုံးမှုတွေတန်းစီနေတာပေါ့နော်အဲ့ကြောင့်မို့လို့မလောနဲ့စိတ်လေး AA လေးနဲ့ကြက်များတားဖောက်ပါဆိုပြီးတော့ကျွန်တော်ပြောပြချင်ပါတယ်ဒါဆိုရင်ဗီဒီယိုလေးကိုဒီလောက်နဲ့နောက်ဝေးပြပါနောက်ပါမှာလည်းကျွန်တော်ပြန်ဆက်သွားပြီးလို့ရှိပါတယ်ကြတဲ့ကိမြဆောက်စားကြီးစုပါလို့ကျွန်တော်ပြောပြချင်ပါတယ်အားလုံးမင်္ဂလာပါချစ်ဦးတင်ပါတယ်ခင်ဗျ